မိနစ်မြတ်မြတ်ပြောလေအော်ရီတူးမှာမမတ်လူပေးလေအစီအစဉ်ရအော်ရီတူးမြမမှဒူရန်ပေးခဲ့တဲ့အေယာဝီတိုင်းဒေသကြီးပသိမ်မြို့ရှိရက်ကွက်အောင်မင်္ဂလာလေးလန်းရှိအောင်တပြေဖုံးတော်ကြီးတင်ပညာရေးကျောင်းကျောင်းဆောင်တပ်ဖွဲ့ဝင်ခန္ဓာကိုနိုဝင်ဘာ20ရက်နေ့ကကျောင်းကျူတော်ဆောင်ကော်မတီဖွဲ့ဝင်များဒေသနေပြည်သူလူထုနဲ့အတူဆင်နွှဲခဲ့ပါတယ်။အော်ရီတူးရဲ့ပတ်မှုနဲ့အတူအဆိုပါကျောင်းမှာအခြေခံမူလတန်းအလဲတန်းနဲ့အထက်တန်းစင်ပညာသင်ကြားနေကြတဲ့ကျောင်းသားကျောင်းသူ900ကျော်ဟာပုံမှန်ကောင်းမွန်တဲ့တည်မှုဝင်ခြင်းတက်ကိုရရှိရမှာဖြစ်ပါ